ြံမဟုတ်တဲ့တော်လန်တဲ့ကျမ်းမှာလူလူတစ်ရက်လုံးပူပေါင်းပါဝင်ပြီးအောင်မွဲစီကိုခြစ်တက်နိုင်မှုလူလူတပိတ်ဥဆောင်သူများရဲ့တိုက်တွင်းနှိုးစော်ကြံများကိုလူလူထံအရောက်ပေးပို့လိုက်ပါတယ်လူလူခင်ဗျာမကြခင်မှာဆိုရင်ကျွန်တော်တို့နှစ်တက်ကူအခါသမယအချိန်ခါကိုရောက်ရှိတော့မှာဖြစ်ပါတယ်နော်ဒီနှစ်တက်ကူအခါသမယအချိန်ခါမှာပျော်ဖို့ရွှင်ဖို့အထက်အာဏာရှင်ကိုဆက်လက်ပြီးတော်လန်ပေးပြရတဲ့ကျွန်တော်ကကြောက်ကြပါရ။ဒါကြောင့်စေချက်ဖတ်အုပ်စုရဲ့နိုင်ငံရေးအရအညက်ထုတ်ဖို့အားကုန်ကြိုးပမ်းနေတဲ့စစ်ကောင်စီကကျင်းပတဲ့အတာတကြံပွဲမှာကျွန်တော်တို့ပြည်သူတရလုံးအပူပေါင်းကြပါနဲ့မပျော်ရွှင်ကြပါဘူး။ပူပေါင်းလိုက်ကြမယ်။ပျော်ရွှင်လိုက်ကြမယ်။လာရလိုက်ကြမယ်ဆိုရင်စစ်ကောင်စီကဆင်ထားတဲ့ဂွန်းထဲကိုတန်းရောက်တော့ပါလိမ့်မယ်။စစ်ကောင်စီကကျင်းပမဲ့တကြံမှာပူပေါင်းပျော်ရွှင်လိုက်ခြင်းဟာတော်လှန်ရေးမှာပိဆက်ခဲကြတဲ့သူတွေပိဆက်နေကြသေးတဲ့သူတွေကိုစော်ကားလိုက်တာပဲ။တိုင်းပြည်ကိုဖျက်ဆီးတာ။ကျွန်တော်ပျော်ရွှင်မှုကခင်ဗျားတို့တားဆီးမြေဆက်အနာကက်လို့အရှင်လက်လက်ငရေကန်းကိုပို့လို့ဖြစ်ပါမယ်။ဒါကြောင့်အပျော်တကြံမဟုတ်တဲ့တော်လန်တကြံကိုဆင်နွှဲပေးကြပါ။ဆင်နွှဲကြမလဲဆိုရင်လူလူတပိတ်တွေကိုပူပါဝင်ရကြပါ။နှစ်သက်မစီခစ်သက်စီကိုခြိတက်ကြပါ။ခစ်သက်စီကိုရောက်ဖို့လက်နက်ကင်လမ်းစဉ်ကရဲဘော်တွေကိုကူညီကြပါ။စီတန်ရဲဘော်တွေကိုထောက်ပံ့ကြပါ။နောက်ပြီးတော့ဘူးတပိတ်တွေကိုလည်းဆင်နွှဲပေးကြပါ။လူတူအားနဲ့အောင်းဝဲဆင်နိုင်ပါပါ။ကုနိုင်လူနိုင်မှုညံ့များကလစ်ပေးကြပါ။တော်လန်ရေးအတွက်ရမုံငွေရနိုင်ကြများရှာကြပါ။ကြဆုံးရဲဘော်တွေအတွက်စုဝင်ကောင်တောင်းပေးကြပါပိုလိုက်အင်ကမပြည့်စုံတော့တဲ့သူတွေအတွက်ပိုရုံးကန်ပေးကြပါအချင်းချင်းပိုညီညွတ်ပေးကြပါလူတို့ရဲ့ဟစ်ကျွေးတံတွေကိုကြဲကြဲတောင်းတောင်းဟစ်ကျွေးပေးကြပါလူတို့ရဲ့လူမြောက်လူစိတ်ကိုထင်ထင်ရှားရှားပြသပေးကြပါစစ်ကောင်စီကတွန်းပို့တဲ့အကြောင်းတရားစစ်ကောင်စီကတွန်းပို့တဲ့သူကွယ်မှုစီမရောက်ဖဲမကြောက်ကြစီလုံးကြပြသပြီးအောင်မွဲစီတို့ချီတက်ပေးကြပါကျွန်တော်ပြောချင်တာကတော်လန်ရဲ့အနိုင်ဆုံးဟာလူလူကပဲအခင်ကကြတာမို့ကျွန်တော်တို့နောက်မျိုးဆက်တွေနောက်အနာဂတ်တိုင်းပြည်ကောင်းမွန်ဖို့အတွက်လူလူတူတယောက်ချင်းစီပါဝင်ပေးကြပါလို့ကျွန်တော်ဒီနေရာကနေနှုတ်ဆော်ပြသည်အဲ့လိုပါဝင်ပေးတဲ့အခါမှာကျွန်တော်ဒုက္ခပင်လယ်ဝဲနေတဲ့လူလူကြီးပြန်လေကောင်းမွန်အောင်ကောင်းမွန်တဲ့နိုင်ငံတော်တကြီးတည်ဆောက်ဖို့အတွက်ကျွန်တော်တို့လူလူတွေအားလုံးညီညွတ်စွာပါဝင်ပူးပေါင်းပေးကြပါလို့ဒီနေရာကနေကျွန်တော်နောက်ဆုံးအနေနဲ့တိုက်တွန်းနှုတ်ဆော်ပြသည်ဗျာ